แกอารมณ์แม่งล่ะว่าดินนี่แหละแกซาเต็มแม่เฉิงนี่ก็ยอดสิโลลาไว้ปุ๊เนาะแกมะเนี่ยอัสสัคลีปุ๊เนาะอะยินเนี่ยมะเนี่ยอัสสัคลีสอแล้วอะยินเนี่ยอัสสัคลีปุ๊เนาะอะยินเนี่ยอัสสัคลีโอ้สัตว์ตัวอย่างอ๋อดินนี่ก็ตะเกโกอะยีจี้เดอะปายโหตั้วมาဖြစ်တယ်ปุ๊เนาะอะยีจี้เดอะปายปุ๊เนาะ20เดซว่าอะยีจี้เดอะปายปุ๊ตั้วมาဖြစ်ပါတယ်อะยินเนี่ยแลอะยีจี้เดอะปายมาနောက်ဆုံး ตักขึ้นแล้วเนาะแกดิไบมาတော့ကျွန်တော်20เดไมโครเมตรပေါ့เนาะไมโครเมตรလဲတကယ်ကိုစာမွေးတယ်မှာဒီစာမွေးမှာတော့အရန်ကိုရေးကြည့်တယ်သူရဲ့သူကဘယ်လိုမေးမယ်လို့ဆိုရင်ခုနနဂီဆုနဲ့ဒီကောင်နဲ့မိုက်ခရိုမီတာကတခုကိုအဲ3ပုံစီနည်းဆုံး3ပုံစီတော့ကပါမှာဖြစ်ပါတယ်ပေါ့เนาะဒါကြောင့်မလို့အရန်ရေးကြည့်ထားမလို့တေချာလေးကြည့်ပေးပါเนาะ ไมโครเมตรဘယ်လိုတိုင်းဒီကောင်နဲ့တိုင်းနဲ့ပစ္စည်းပေါ့တကယ်တမ်းเนาะအပေါ်ကအနိုဂီဆုစကေးလို့ပြေးခဲ့ပြီးတော့ไมโครเมตรဆိုတော့ไมโครเมตรလို့ပဲကျွန်တော်တို့ခေါ်တယ်လို့ထင်နေပြเนาะအဲကျွန်တော်ကမြန်မာပြည်မှာအဲ့လောက်ကြီးမသုံးဘူးတော့ခါကြဘယ်လိုပစ္စည်းတွေခေါ်တယ်သိမသိကြဘူးเนาะကျွန်တော်သင်ခဲ့ရတဲ့ဂျပန်မှာဆိုတော့အတန်းနိုင်ဆုံးတော့ကျွန်တော်မြန်မာလို့ပေါ့เนาะအဲတိရဟာလေ
ဆိုတာနာဂဆနာဂဆဆိုတာကအရှိအရှိတွေကိုတိုင်းမယ် sorry ဖြတ်လိုက်ပါခဏနာဂဆနာဂဆနာဂဆရဲ့နာဂဆဆိုတာအရှိကိုပြောတာပေါ့နော်အဲဥမာအနေနဲ့အဲဒီနဲ့ဒီကြားတဲ့တရားတစ်ခုပေါ့နော်ဒါအရှိဘယ်လောက်လဲဆိုရယ်ပုံစံမျိုးတိုင်းမှာပေါ့နော်ဒီလိုမျိုးတိုင်းမှာဖြစ်ပါတယ်ဒီဟာလေးကနောက်ကနေပထမဆုံးရှင်းရမယ်ဆိုရင်ဒီကောင်းရဲ့၃နေတရားဒီကောင်းလေးနောက်ကနေလှည့်ပြီးတော့ပေါ့နော်ဒီကောင်လေးကနေလှည့်ပြီးတော့ဒီကောင်လေးလှည့်လိုက်လို့ရှိရင်ကြက်လိုက်လို့ရှိရင်ဒီကောင်လေးကဖြည်းဖြည်းဒီဘက်ဘက်ကိုအတန်လေးကဒီဘက်တိုင်းဒီဘက်တိုင်းတူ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 တာပြီးတော့เนาะအဲဒီလောက်လေးတိုင်းရင်ဒီနားလေးကတွန်းနေချင်ရင်ဒီနားလောက်ပေါ့เนาะအဲ့လောက်ရှိအောင်တိုးပြီးတော့ဒီမှာကနန်းနေပါတယ်ပေါ့เนาะဒီနားလေးမှာကနန်းနေပါတယ်အဲ့ဒါကိုကျွန်တော်တို့ဖတ်မှာဖြစ်ပါတယ်ဒီထဲမှာတော့ပုံထဲမှာတော့မမြင်အောင်ပေါ့เนาะမမြင်အောင်ဆိုတော့အဲကျွန်တော်အောက်မှာတေချာဖတ်ပြပေါ့เนาะနာဂဆနာဂဆဆိုတာဒီလိုအရှိပေါ့เนาะအရှိအရန်အရှိတော့တိုင်းမရပေါ့เนาะကျွန်တော်တို့လက်တစ်စစ်လောက်တော့အဲဒီဟွာလောက်ပေါ့เนาะအဲนิซันซันจีတော့ပေါ့เนาะအဲနီဆန်ဂျီဆန်ဆန်ဂျီပေါ့အဲအဲ့လောက်2စင်တီမီတာ3စင်တီမီတာအဲ့လောက်ဟာလေးတွေပေါ့တိုင်းလို့ရကြီးရင်တော့ကြီးသလိုတိုင်းလို့ရပေါ့เนาะ6လောက်မှလောက်ထိအောင်တိုင်းလို့ရတဲ့ဟာလေးရှိတယ်ပေါ့เนาะအရှိဘူးပေါ့เนาะကဲဒါဆိုရင်နာဂဆအရှိတွေတိုင်းမယ်ခေါင်းလည်းတိုင်းတာတဲ့ပစ္စည်းဆိုတော့တိုင်းမယ်ပေါ့เนาะအဲဂိုင်းခဲဂိုင်းခဲဆိုတာကဘယ်လိုဟာလဲဆိုရင်ကျွန်တော်အဲပြောပြမဂိုင်းခဲဆိုတာကအပြင်ပိုင်းကိုတိုင်းမယ်ဥမာရင်းနဲ့ကျွန်တော်ဒီကောင်ဘဲကောင်လို့ဂိုင်းခဲတိုင်းလဲဆိုရင်ပစ္စတင်တွေပါတိုင်းတယ်เนาะပစ္စတင်ကဥမာရင်းနဲ့အဲဒီလိုမျိုးရှိရထားပါတော့ပစ္စတင်ကဟော sorry ဒါအဝထားပါတော့ကျွန်တော်အဲပုံဆွဲရလဲနည်းနည်းညံ့တယ်ဆိုတော့เนาะပစ္စတင်ဒါထားပါတော့ဒါပစ္စတင်ထားပါเนาะအဲဒါပစ္စတင်ကိုအဲတိုင်းမယ်ဖြစ်တယ်နည်းပုံဆွဲရညံ့တော့နည်းနည်းလေးတော့တိခံပေးပါเนาะအဲပစ္စတင်ထားပါเนาะပစ္စတင်ကိုအဲတိုင်းမယ်အဲပစ္စတင်ဒဂိုင်းခဲဆိုတာဒီလုံးပတ်ပေါ့เนาะဒီကနေအဲတိုင်းမယ်ဒီအောင်ဒီမှာထောက်ပြီးတော့ပေါ့နော်ဥမာနေနဲ့ဒီကနေအထောက်ပြီးတော့ပေါ့နော်အဲလုံးပတ်ပေါ့နော်ငကိုင်းခဲဆိုတာကအပြင်ပိုင်းအပြင်ပိုင်းရဲ့အဲအကျဲပေါ့နော်အဲလုံးပတ်ကိုတိုင်းမယ်ဥယော်ပြီးဒီပြင်ဒါပြင်နိုင်ခဲနိုင်ခဲအတွန်းပိုင်းကိုတိုင်းမယ်တဲ့နိုင်ခဲတော့ကျွန်တော်လည်းတစ်ခါမှမတိုင်းဘူးပေါ့နော်ဘယ်လိုတိုင်းရလဲတဲ့ကျွန်တော်အဲတိုင်းတဲ့ပစ္စည်းဒီပစ္စည်းမဟုတ်ဘဲနဲ့နာမည်ကတော့တူတူဆိုပေမဲ့နိုင်ခဲတိုင်းတဲ့ဟာတသက်ရှိအောင်ပဲပေါ့နော်အတွန်းထဲကိုထည့်တိုင်းတဲ့ဟာရှိမြေပေါ့နော်ဒီအခုမြင်နေရတဲ့ပစ္စည်းကတော့နိုင်ခဲကိုတိုင်းလို့မရဘူးပေါ့နော်ဒါပေမဲ့မိုက်ခရိုမီတာကိုနိုင်ခဲတိုင်းလို့ရတဲ့အဲပစ္စည်းတွေရှိတယ်ပေါ့နော်ဒါကြောင့်မလို့သူကနိုင်ခဲနားတော့တော့နားတော့တော့စသဖြင့်ပေါ့နော်အခုနအရှိရဲ့လုံးပတ်ရဲ့အတွန်းရဲ့နားတော့တော့စသဖြင့်တော့စုတ်တဲနီစုတ်တဲနီဆိုတာကအဲကျွန်တော်တိုင်းတာတဲ့နေရာမှာနော်ရှီယောစုလူအသုံးပြုပါတယ်တဲ့တိုင်းတာတဲ့နေရာမှာအသုံးပြုပါတယ်ဒီကောင်ကအရန်အရေးကြီးတယ်နော်အရန်အရေးကြီးတယ်ဒီကောင်လေးစားသားလေးတွေပါနိုင်တယ်အဲစတာ3လုံးလောက်ပြထားဗျာနော်စတာ3လုံးလောက်ပြထားမယ်အဲဒီကောင်ပါကိုပါမှာဖြစ်တယ်ဒီကောင်မပါလို့ရှိရင်ပွဲရမပြီးဘူးဆိုတော့ဒီစားပွဲပါเนาะအဲပွဲမပြီးဘူးဖြစ်တဲ့အတွက်ကြောင့်အဲစား3လုံးတော့ပြထားမယ်เนาะမိုက်ခရိုမီတာဒီစားသားလေးလည်းလာနိုင်ပါတယ်ဒီစားသားလေးလည်းလာနိုင်တယ်เนาะဒီစားသားလေးလည်းလာနိုင်လို့အဲဒီပုံကိုလည်းအဲခုနအဲနိုဂီဆုနဲ့ရှင်ပြီးတော့ပေါ့เนาะဘယ်ကမိုက်ခရိုမီတာလဲဆိုပြီးတော့ရွေးခိုင်းတာလည်းပါနိုင်တယ်အဲပြီးလို့ရှိရင်ကဲဒါဆိုရင်စားသားပြီးဆိုရင်တိုင်းပုံတိုင်းနီလေးတွေတွားရအောင်ဒီလိုပုံစံမျိုးလေးဒီမှာတိုင်းနီလေးကျွန်တော်တစ်ချက်လောက်ကြည့်အောင်ဥမာရင်းနဲ့ဒီနားမှာအဲကျွန်တော်ပစ္စည်းတစ်ခုကိုတိုင်းလိုက်တယ်ထားပါတော့
no pisin pisin long ba ji ko tai nai de tha ba no pisin pisin dai ya nen nen sao ni nen nen ta cha le wa lou la ma pisin tha ba lo pisin long ba ji ko di na le ma tai nai de ba no tai nai bi lo tai nai de ho wa jano ru ye tai nai de di ho ba ကျွန်တော်မှတ်သားကဘယ်နှမီတာရှိလဲဆိုရင်အကွာဝေးပေါ့နော်ဘယ်လောက်ရှိလဲဆိုရင်ဒီပုံမှာပြထားတဲ့အတိုင်းရှိပါတယ်တဲ့ဒါဆိုရင်ကျွန်တော်တို့ဖန်နီးလေးကိုစပြီးတော့ကြည့်လိုက်အောင်နော်နိုဂီစုလောက်တော့မလွယ်တော့ဘူးမိုက်ခရိုမီတာနည်းနည်းနိုဂီစုမှာကကျွန်တော်နှစ်ခုပဲကြည့်ရတယ်အပေါ်ချောင်းနဲ့အောက်ချောင်းနဲ့နှစ်ခုပဲကြည့်ရတယ်မိုက်ခရိုမီတာက3နေရာကြည့်ရပါတယ်လုံးဝကိုအသေးစိတ်ကြည့်တဲ့နေရာမှာ3နေအတွက်ကြောင့်အသေးစိတ်ဥမာအနေနဲ့ကျွန်တော်တို့နိုဂီစုမှာကကြတော့ကိန်းပြေကဏ္ဍရဲ့တသမနောက်ကကဏ္ဍရဲ့ပဲကြည်တသမနောက်ကကဏ္ဍတော်မှအတိအကျမဟုတ်ဘူးပေါ့နော်ကြည်ရတာဟိုတန်းတဲ့နေရာကိုကြည်ရပါဘောအပေါ်မြောင်းနဲ့အောင်မြောင်းနဲ့ဒီမိုက်ခရိုမီတာမှာကြတော့တန်းတဲ့နေရာမှာဘလောက်ကျော်နေလဲဆိုတာကိုတခါထက်ကြည်ရတယ်ပေါ့ကဲဒါဆိုရင်ဆက်ပြီးတော့သွားအောင်နော်ကဲဒါဆိုရင်တိုင်းလိုက်တဲ့ထားပါစို့တိုင်းလိုက်တဲ့ဟာကတလောက်ရတယ်တဲ့ကဲဒါဆိုရင်ကျွန်တော်တို့နိုဂီစုလိုပဲအပေါ်ကနေစကြည်ရပါဘောနော်အပေါ်ကအပေါ်ကျောင်းမှာစဒီအပေါ်ကျောင်းကနေစကြည်ရမယ်အပေါ်ကျောင်းကနေစကြည်ရမယ်ဒီမှာက55ဒီမှာဆိုရင်56เนาะ59ဒီမှာဒီမှာ55လို့ပေးထားတော့56 50ခွန်ရှိရေเนาะ50ခွန်ရှိပါတယ်50ခွန်50ခွန်နဲ့50ခွန်ရဲ့ကဲဒါဆိုရင်အောက်ကကြတော့ဒီဟာ point ဒသမနောက်က50ခွန်ဒသမเนาะဒါpoint နောက်ကကဏ္ဍနေကြည့်ရမှာပါ50ခွန်ဒသမဒီအောက်ကဏ္ဍကိုထပ်ကြည့်မယ်50ခွန်မှဒါဆိုရင်55ဒီက0.5ရှိရေเนาะဒစိတ်ကို0.5ရှိရေ55ဒသမ5ဒီကောင်လေးဆိုရင်55ဒသမ5ဒီကောင်ဆိုရင်56เนาะ56ဒသမ5เนาะဒီအပေါ်က50ခွန်ဆိုရင်ဒီက50ခွန်ဒသမ5เนาะ50ခွန်ဒသမ5အခုအပေါ်က50ခွန်ရှိရေဆိုတော့ဒီကလေးက5ရှိတယ်50ခွန်ဒသမ5ရှိနေเนาะ50ခွန်ဒသမ5เนาะအဲ့ဒါဟိုမှာဒါတခုတစိတ်ကိုဒီအောက်ကဟာက0.5ရှိပါတယ်အပေါ်ကကိန်းပြေကဏ္ဍ55 56 50ခွန်50ခွန်အဲ့ပြီးလို့ရှိရင်အပေါ်ကဏ္ဍကျော်သွားပြီကျော်သွားပြီးရင်ထပ်အောက်ကဏ္ဍကိုထပ်ကြည့်မယ်အောက်ကဏ္ဍကကြတော့ဒါဆိုရင်55 55.5 ဒါဆိုရင်အပေါ်က56ဆိုရင်အောက်က56.5အပေါ်က50ခွန်ဆိုရင်ဒါ50ခွန်တသမဒီအောက်ကျော်5 50ခွန်တသမ5ရှိနေနော်ဒီနှစ်ချောင်းပေါက်လိုက်တာ50ခွန်ခုနအပေါ်က50ခွန်အောက်ကဒသမ5ဆို50ခွန်ဒသမ5နော်အဲ50ခွန်ဒသမ5လေးကိုသိချာကြည့်ရင်နည်းနည်းလေးကျော်နေသေးတယ်နော်တွေ့လားနော်နည်းနည်းလေးကျော်နေသေးတယ်ကျော်နေတာဟုတ်တရား50ခွန်နော်ဒီအကြောင်း50ခွန်နော်50ခွန်ကိုနည်းနည်းလေးကျော်နေတော့ဘယ်လောက်50ခွန်ဒသမ5နော်တရား50ခွန်ဒသမ5ကိုဘယ်လောက်ကျော်နေလဲဆိုရင်ဒီနောက်ကနောက်ဆုံးဟာကိုထပ်ကြည့်မယ်30ပေါ့နော်ကျွန်တော်ကြည့်ရမှာကဒီအပေါ်ကနံပါတ်1ဒီအောက်ကနံပါတ်2နံပါတ်3ကဒီမှာကြည့်ရမှာနော်တင်နေ3ဆိုကြည့်ရမှာအဲ1ကိုယင်ကြည့်မယ်ပြီးရင်2ကြည့်မယ်2ပြီးရင်3ကြည့်မယ်အဲ့ဒါအကုန်လုံးပေါင်းမယ်နော်အပေါ်က1ကိုနံပါတ်1ကိုကြည့်လိုက်တဲ့အခါ50ခွန်ရှိတယ်50ခွန်နော်နံပါတ်2ကို2နေရာကိုအောက်ကျောင်းကိုကြည့်လိုက်တဲ့အခါစိတ်ထွက်နေတဲ့တော့စိတ်ကို0.5ရှိရတဲ့အတွက်ကြောင့်50ခွန်အပေါ်က50ခွန်ရင်အောက်က0.5ဆိုတော့50ခွန်တသမ5ကဲဒါဆိုရင်50ခွန်တသမ5ကိုလည်းနည်းနည်းလေးကျော်နေတယ်ဘယ်လောက်ကျော်လဲဆိုတာထပ်ကြည့်မယ်နော်နံပါတ်3ကိုကြည့်မယ်ဒီမှာသူနဲ့အကြရင်ဒီလိုတန်းတာကိုပဲကြည့်ရမှာနော်မန်ဒီဘက်ကကျတော့35 40 35 36ဒီလိုသူကကြအပေါ်အောက်ကြည့်ရနော်35 36 sorry ဆွဲရတိတ်စမပြေဘူးဖြစ်နေ36 38 38 39ဒီရှိက40ပေါ့နော်ဒီရှိဆိုရင် 40 ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီရောက်က30ဒီမဲ့30ဒါ40 sorry 35ပေါ့နော်35 40ဒါဆိုရင် तू က35နဲ့တန်းနေရနော်35နဲ့တန်းနေရဆိုရင် तू ကလည်းဒသမနောက်ကကဏ္ဍဖြစ်ပါတယ်ပေါ့နော်ဒသမနောက်ကကဏ္ဍရှိတယ်ဆိုတော့ဒသမ35လို့ရရပါနော်sorry ဒီကောင်ရေးလို့အဆင်မပြေဖြစ်နေ35နော်ဒါဆိုရင်ဒသမ35ကျွန်တော်ပေါင်းလိုက်မယ်ဒါကိုပေါင်းလိုက်လို့ရှိရင်အဖြေက50sorry ကွန်ပျူတာနဲ့ဆွဲရဆိုသိပြီအဆင်မပြေဖြစ်နေเนาะဒီကံပြပါ50 50ခွန်ဟောခွန်50ခွန်တသမ85ဆိုဒီမဲ့5နဲ့5နဲ့ကျွန်တော်တို့ဟိုဟာနဲ့ပေါင်းလိုက်တာက3နဲ့ပေါင်း8ဒါက5
Ah, sorry. Be piao wa. Sorry. No? ငါးဆက်ခွန်တက်တမှာ85ဆိုပြီးအဖြေရရမယ်เนาะကဲဒါဆိုရင်ជីနီလေးအဲနည်းနည်းတီးသွားပြီနောက်ကျရင်ကျွန်တော်မိုက်ခရိုမီတာရဲ့ជីနီတွေကိုထပ်ပြီးတော့မနေ့ရလို့ပဲအဲတင်ပေးဦးမယ်เนาะအရင်နေ့ရလို့ပဲအဲယနေ့ရပီဒီယိုလို့ပဲကျွန်တော်ထပ်ပြီးတော့အဲမိုက်ခရိုမီတာလေးကိုတက်တက်တင်ပေးဦးမယ်เนาะဒါကြောင့်မလို့အဲဒေးဒေးကျွန်တော်ရှင်းပြရမယ်ဆိုရင်တော့ဒီကောင်တစ်ခုကိုတိုင်းလိုက်တယ်တိ
ကျတော့ဒီတိုင်းဇီရိုပွိုင်းတုံးဆယ်ငါးဆိုတုံးဆယ်ငါးပွိုင်းတုံးငါးပွိုင်းတုံးချောက်တုံးခွန်းတုံးရှစ်တုံးကိုလေးဆယ်အဲ့လိုလာမှာပေါ့နော်ပွိုင်းတုံးငါးပွိုင်းတုံးချောက်ပွိုင်းတုံးခွန်းပွိုင်းတုံးရှစ်ပေါ့နော်အဲ့လိုလာမှာပေါ့နော်ဒါဆိုရင်တက်ကိုကြည့်လိုက်မယ်ဒီကောင်ဒါလေးကိုပြန်ကြည့်မယ်နော်တက်ကိုကြည့်လိုက်မယ်တက်ကိုကြည့်လိုက်တာ55ကဒီအဝစာသားလေးနဲ့မေးမှာဖြစ်ပါတယ်ဘောနော်ဒီပုံလေးကိုစာသားလေးနဲ့မေးမှာဖြစ်ပါတယ်ဘောနော်ဒီပုံလေးကိုဒီပုံလေးကိုနှစ်ပုံလုံးတူတူပါပဲအဲစာသားလေးနဲ့မေးတယ်ပုံလေးနဲ့လည်းမေးတယ်ဒါကြောင့်မို့လို့အဲကြည်ထားပေးပါကြည်ထားပေးပါเนาะကြည်ထားပေးပါเนาะအဲသူကဘယ်လိုလာမလဲဆိုရင်အဲပစ္စင်ပုံနဲ့မေးမယ်ဆိုရင်ပုံကိုသူကပြထားမယ်ပြထားပြီးတော့အဲပစ္စင်ကိုဒီအပေါ်အောက်ဘောနော်ဥပမာ
เออดิฮาสุเนาะตะอย่างเปล่าไล่เนาะเออดาดาส่วนเองเราดีเนี่ยดีดาส่วนเองลงบัดปะเนาะดีเนี่ยอวามิ้นได้ดาส่วนเองดาลงบัดปะเนาะเนาะอวามิ้นก็ลงบัดเออเราหัวก็เออหนีก็บ่เอาปะเนาะตัวเบียได้มาแล้วลงบัดได้มาล่ะลงบัดได้มาล่ะอกูได้เนี่ยลงบัดได้น่ะเนาะลงบัดได้มาล่ะอปออสิวได้มาล่ะสุบิ๊ดเปิ้ลสิวตัวเมยได้ขาจายเองเราว่า เปียลงบักกูต้ายเนี่ยหาวปုံหมู่ช่วยอ่ะเนาะถ้าปုံเนี่ยตาเมเกเนาะซาซาเนี่ยอ่ะเมเกรู้ရှင်เองเอ้อุมานี่เนี่ยปิสตินเนี่ยเอ้ดาปิสตินนี่ก่อนเนาะดาปิสตินเนาะเออซอรี่ไม่ပြောเกมดาอินจินเนี่ยมาชื่อเนี่ยปิสตินขอเนาะปิสตินเนี่ยเอ้ကျွန်တော်တို့เอ้ဟိုอ่ะลงบักกูต้ายเนี่ยคามาโนกิสุโตมาล่ะไมโครเมตาโตมาล่ะส่วนเองไมโครเมตาโตเนี่ยบ่เจ้าไมโครเมตาโตเนี่ยส่วนเองไมโครเมตาอะคุณน่ะอปัวจี้เกอเสือเว
Longwa, a DJ Twatchin and Rajamolo, General Pistinho, General Micrometer and Dina Pitibo, not Longwa Dijam, not Kuna Biodumo, Dajamu, DJ, Dinosh, Micrometer and Dine, and Digon Longwa, Daisy, Nasin, don't they touch ya, Dajamu, Daisy, Dia, no? Get us on the Kugaro, a Yan Yiji Bosano, Erika, Tombola Banine, Diganapanile, Nabola Banine, Abdo Kunado, the old pony, Mirae, Apodo, Sadali, Mirae, the Sadali, who made our bono, Nagasari Gankeri, and Nankeri, Dino Yare, so in Tamani bono. Get us on idea of Nabo Tombo, Libo Loud of Banine, she bono. Get us on ye, Nabo Dwaya, no. Okay, Narboka Jaro Palace or Diaru Gage. Dia Gate to call, no gate dam or gage is a gate dam, Dia Gate Swaga Palace or ye. Dikongale, Yiji, Dikongale, Yiji, Yiji, no, Dikongia star,
Pelau ye je le so yang di kong ni ya star na long nao piya thawi no. Dong long nao miya u di kong na long nao ya me. Ye ro ji de dae me lu. Ye ji ye be piyo am no. Di kong ni ya star na long nao piya thawi ba. Okay, di kong ye ji de so me lu. Di kong ga flying wheel. Flying wheel so aga jano flying wheel wa no. Flying wheel so aga. เจ้าเนาะอินเจียนเอามาวิ่งตรงขวาบ่เนาะอินเจียนเอามาเจ้าเนาะแมนูเอการ์ดส่วนใหญ่วิ่งตรงไปเนาะวิ่งตรงไปเจ้าเนาะมิชชั่นเอามาเนาะมิชชั่นเอามามิชชั่นเอามาเจ้าเนาะวินนี่เรียกว่าเจ้ามิชชั่นเอามาวินนี่เรียกว่าเจ้าเปลี่ยนปูมาส่วนเนาะมันมีอาวุธเนาะวิ่งตรงไปเด้ไอ้ก็วิ่งตรงนี่ดีว่าอุ้มมาเนี่ยเอาเยี่ยนนี่ละลงนี่ละสู้ตายนู่นยังเนาะซาดาลี่ยังพัจจิดาวเนาะฟลายวิ่งดูเนาะฟลายวิ่งสวัสดีฟลายวิ่งดี
bio lero shin, do wing it to lay out, no? We don't quap, no? And I, flying we know, manpure, manpure, so I'm yen having yet a low yan yaw, no? Humani ne, or did old dead eleven, did we sound your lay out, no? Did we lay out, no? Sound an elly shiny lotion, yen having a mani lotion, did we lay out, no? Man, do I do a yam yaw yard, my yam yard, the machine, I cut it, no? Yanabian, Mamfules or Yanabian, Yaya in Naro, Shepto, Sheptos or Shadi, no? Shadis or Beshales, when Indian, our margin or do, Shibe, why living, why now yet is when, now yet is when, General Alma, Shachoni Bavare, Indian, she men, or now Masuye, and now Swegari Suye, Shia, Indian, Awo, now being who put her, Jarima Shachon Shibo, no? Propella Shepcorp, no? အဲအဆက်ချောင်းနေရဲ့ဥမာနေတဲ့တခုခုအောက်ကကသွားလိုက်လို့အောက်ကဂဲလုံးနေပါပဲတိုက်တာပြီးကောက်သွားလို့ရှင်အဲဒီကောင်နေကအဲသွားမညီတော့ဘောနော်အဲဘောဒီပါရပါဆရာတွင်းနေဟာကြီးအဲဝိမ္မညီလို့ရှင်အရန်ရန်နေပါဘောနော်ရန်နေလို့ရှင်သူအာသူကသူတော့အဲငကိုရှိတော့မထွက်တော့ဘောနော်အဲအပိုက်ရမထွက်တော့ဒါကြောင့်မလို့ရှက်တီရဲ့ဖူတဲစွာကအဲလှုပ်ရဲအဲရန်နေတာကိုင်းနေကောက်နေတဲ့အချိန်ကြရန်ပါဘောနော်အကွေးကော
Yama, she also Rusa, don't you ever know? That's why, Chigonga, Yojinaga, a shabby web PP, a general flying weaver, the Apiari web PP, the Yenna being it. Now, shabs will not money net, shabs will not dilu leni lucimono, the Gongo, the Auga Boni, Dime Yara, my top dining net, the Abuara, General Dilu Danny Bano, Dima Alma, Danny Bano. ဒီကောင်ဒီကောင်လေးပါနော်သူကဟွာလေးအပေါ်အောက်ရွှေ့နေပါနော်ဒီလိုလေးတဲ့ပြီးတော့ထောက်တိုင်းလေးနဲ့တို့တဲ့ပြီးတော့ဒီကောင်လှည့်ကြည့်လိုက်တဲ့အချိန်မှာတကယ်လို့သာရမ်းနေလို့ရှင်ဒီနားကြီးကတော့ကောင်းနေလို့ရှင်ကျွန်တော်ပုံမှန်သွားပြီးတော့ပုံမှန်သွားပြီးတော့ဒီနားကရမ်းနေရဆိုရင်ဒီလိုဟွာတက်သွားပါနော်အဲဆိုတက်သွားပြီးဆိုရင်ဒီကတက်သွားပြီးဆိုရင်ကျွန်တော်ဒီကဏ္ဍလေးကဘယ်လောက်ဒီလက်
ဒီအချောင်းအကောက်မနေဘူးဒီရှက်ကအကောက်မနေဘူးပေါ့နော်ဒီအချောင်းအကောက်မနေဘူးလို့ခေါ်တယ်တကယ်လို့သားအဲ့လက်တန်ကဒီလိုလှုပ်တွင်းရလက်တန်ဒီလိုသွားနေမယ်ဆိုရင်တရားတော်တော်လေးကောက်နေပေါ့နော်အဲဒါကြောင့်မလို့အဲ့လိုတိုင်းတာတာဖြစ်ပါတယ်ဥမာအနေနဲ့ဒီမျက်နှာပြင်ကိုတိုင်းရင်ဒီမျက်နှာပြင်ဒီကနေဒီကနေဒီကနေဒီလိုသွားပေါ့နော်အဲဒီဟာကိုတိုင်းတာခြင်းလဲဆိုရင်ခုနလိုမျိုးဒီပေါ်လိ
ตัวที่เราเล่นได้ใช่ไหมมาเนี่ยที่เราเล่นได้ใช่ไหมมีเนี่ยเป็นยังยี่นี่ละมันยี่นี่ละสูบเราตายมาพี่เด็กเนาะลูกตายเราอย่าว่าเลยที่เขาเนี่ยยี่จีเลยซาดาลีก็เราเอาเยี่ยมจีเวนุปงเนี่ยยี่จีเลยปงเนี่ยยี่จีเรามาปลุกเลยในเมเนปงเนี่ยมาทับปีบ้าจันโอ้ดีเท่ามาเราเท่าใดในบ้านนี้เป็นไหมลูกซัมเวอร์มาเท่าใดมาบ้านเนี่ยที่ลงนี่เป็นเนาะที่ลงนี่เป็นที่ลงนี่เป็นไม่รู้ใช่ไหมดีอย่างไหมเนาะที่ลงนี่เป็น ที่ลงนี่เป็นไม่รู้ใช่ไหมดีอย่างไหมเนาะที่ลงนี่เป็นที่ลงนี่เป็นส่วนใหญ่ดังยาดูเกจิพี่เด้ส่วนใหญ่ดังยาดูเกจิจันโอรุตั้งแต่เลยพี่สิเลพี่เด้ส่วนใหญ่จันโอรุมาลุจอย่างเนาะที่เท่าดังยาจันโอรุตั้งลุลอยอย่างเท่าดังเฉยๆเด็กเกล้าพี่โอจินาด่าลีเป็นเนาะเนาะที่กองนี้เป็นเนาะที่กองนี้เป็นโยนเลยอ๋อสวยมีมีอะไรจีนะมีอะไรเด็ดมีอะไรกูแม่มาที่กองนี้เป็นโยจินะ กองนี้เว็บโยจินาพิบาร์เลยแต่ยังเก็บข้อบาร์เลยดังยาเกจิโคบาร์เลยจะเอาดีปงนี่นอกจากเท่าใดแต่ทุกใดที่ใดมาปารุเชนเลยที่ใดมาปารุเชนเลยจะนอรุดดังยาดูเกจิพิเดนเนาะ
ဒီကောင်းလေးနဲ့ဆက်နေနဲ့ဆက်နေပြီးနဲ့ဆက်တော့နဲ့ဆက်တော့ငါကွန်ပရက်ရှင်ဂေ့ချ်ပေါက်ကွဲရောက်တိုင်းတာတဲ့အော်စလင်နာဂေ့ချ်ဆိုတာဒီကွန်ပရက်ရှင်ဂေ့ချ်ရအောက်မှာလောသွားเนาะအဲစလင်နာဂေ့ချ်เนาะစာမြင်မဲ့နဲ့ဖတ်တယ်စလင်နာဂေ့ချ်ဆိုတာစလင်နာတွေကိုတိုင်းမှာပါခုနဒီခုနပစ္စတင်မှာကျွန်တော်မိုက်ခရိုမီတာနဲ့တိုင်းခဲ့တဲ့ပစ္စတင်ဆိုတာဒီကြားထဲမှာအဲ
ကျွန်တော်တို့ကြည့်ထားပါဦးနောက်တစ်ခုတော့မယ်ဒါဆိုရင်နံပါတ်24လေး24ကကြတော့ကျွန်တော်တို့ရှစ်ကနက်စ်ဂေ့ဂျီရှစ်နော်ဆော်ရီဗျာဒီမှာဟိုနောက်ကစားဆက်နေလို့နော်အဲဒီကရန်ရှစ်ကနက်စ်ဂေ့ဂျီဆို ဖီလာ ဂေ့လို့ခေါ်တာ နော် ဖီလာ ဂေ့တကယ်ကြီးရဂေ့တာပေါ့နော်စစ်ကနက်စ်ဂေ့ဆိုတာဖီလာ ဖီလာဂေ့လို့ခေါ်ပါတယ်သူကကြတော့အဲသူ့ရဲ့အဖေကဒီမှာအောင်သူကဘာဘယ်နေရာမှာတုံးလဲဆိုရင်စုကီမာစုကီမာဆိုတာဂျားလေးတွေစုကီမာဆိုတာဂျားကိုပြောတာပါအဲစုကီမာတော့ဂျားတွေရဲ့စုတ်တဲနိတိုင်းတာတဲ့နေရာမှာရှီယောဆိုတဲ့အတုံးပြပါတယ်အဲဒါလေးကအပေတန်းလို့အချောင်းလေးတွေပေါ့နော်ဥမာနေနဲ့သူကဘယ်လိုမျိုးတိုင်းလဲဆိုရင်ဒီဂျားနဲ့ဒီဂျားတဲ့ဘလောက်ကွာဝေးလဲဆိုတာကိုတိုင်းပါပေါ့နော်
ချောင်းနေရဆိုရင်2မီလီချောင်းထည့်ကြည့်မယ်ပေါ့နော်2မီလီချောင်းချောင်းနေရဆိုရင်3မီလီချောင်းထည့်ကြည့်မယ်အားကြောင့်မလို့အချောင်းလေးတွေကအဲသူတချောင်းစီတချောင်းစီသူကသူရဲ့အထူကမတူပါဘူးเนาะအဲ2မီလီတူတဲ့ထူတဲ့အချောင်းလေးကိုကျွန်တော်ထည့်ကြည့်တယ်အော်ဒီနှစ်ခုရဲ့အကွာဝေးက2မီလီရှိတယ်ဆိုတော့ကျွန်တော်သိလို့ရတယ်ပေါ့နော်သိရတယ်ပေါ့နော်အဲဒါကြောင့်ဒါကိုရှစ်ခနဲ့စကေးကြီးလို့ခေါ်ပါတယ်
di ma de long, di ma de long, de long si ya ku lo lo se ra no. Na long tu pya tha tha ba no.
Arazo yen genoro, the kunet ku tuni ma genoro, a simbi ma one or a win or talk over no. A one ma di baga, a genoro, gari de zina de zipalau, qua hat ham as one two out no. And the galeo, and umani ne a yan chow noni yen, the gaunle go walo vido, the naugan negrio, a jabby lago, no, and jabby la lucien, a chow noni, the gaunle chow bilam, chow bilacien, duang like jalap no, a general patching in a patching a daro. ငါတယ်ဆောင်းဝဲမှာတော့အရင်မကြည့်ပါအောင်ကျွန်တော်အပြင်ပိုင်းအတွက်အဝါပြင်းနေပါတော့အရေးကြီးတာကဒီအပွားစာသားတွေပဲရှစ်ကနက်စကေးကြီးဆိုတာစကီမာတွေကိုတိုင်းတာတယ်ဆိုတာစာသားတွေအရေးကြီးတယ်ဒီစာသားတွေကပါမှာစာသားတွေကပါမှာနော်ကဲဒါဆိုရင်ဒါရှစ်ကနက်စကေးကြီးအကြောင်းတွေသိသွားပြီဘာချိန်နဲ့နေရာမှာတုံးနေဆိုတာသိသွားပြီပေါ့နော်ဖီလာဂိတ်လို့ခေါ်ပါတယ်ကဲဒါဆိုရင်နောက်တစ်ခု 20 inch Capu gauge, you call it, no? Get us so yes, Spabla dine, gate down, look for it. Spabla blue diamond, so yes, Spaku, Braguswa, Spabla, ye, Capuswaga, Capuswaga, General Biojinaga, the meepout, the net, the plus net, minus net, jarre, no? Plus, the meepout, meelo denia, ne, waga, the lacamania, net, jarre, wood diamond, human net, no, ama. Capu, ye, soak days, or at ສົກເຕນີ້ຊິໂອສຸລຸຕາຍດາໃນຍາມມາຕົ້ມມາແດ່ດີກອງເລີ້ຍດີຫັ້ນອຄຸນະລູແວ້ພີລາເກດັນລູແວ້ໂຕແຍຕະຊောင်းແນ່ຕະຊောင်းແຍອະກໍອະຊິຍາມາດູບໍນໍບະລောက်ກວ່າໄວ້ແຊວ່າໂກຈັນເຮົາໂຕຫນໍມີລີ 3 ມີລີ 4 ມີລີອະມານໍສິລຸປອຍມາອະເທດໄຊທີອອງປາໄດ້ບໍນໍຫມານີແນ່ສະປາປະລັດບໍນໍສະປາປະລັດໂກດີກອອກກະມີປောက်ແດ່ນຍາແນ່ຈັນເຮົາໂຕໄມນັສບໍນໍລັກຄັນແນ່ຍາລີແນ່ດີ ဒီအချောင်းအောက်ကလာတဲ့အချောင်းလေးနဲ့ကျွန်တော်တို့အကွာဝေးကိုတိုင်းပါဘောနော်ဘာလို့တိုင်းလဲဆိုရင်အဲအနီးကလုံးလို့ရှင်လဲကျွန်တော်တို့အဲတေချာဟိုမီးရမပေါက်ပါသေးဘူးသူကတန်ဒီဘက်ကိုဆွဲသွားတာဘောနော်အဲ့လိုပုံစံမျိုးဖြစ်သွားနီးလွင်းလည်းမကောင်းဝေးလွင်းလည်းမကောင်းဘူးအဲကမျိုးစားပေါ့ပလတ်မျိုးစားပေါ့မူတည်ပြီးတော့အဲကျွန်တော်တို့အကွာဝေးကဘလောက်ထားရမယ်ဆိုတာရှိတယ်ဘောနော်ကဲဒါဆိုရင်အ
ji phit par de soa da le la nai ne di sa da le de nai gyapu no gyapu no sukte ni shi yo su lo no spa black gate soa gate dan soa no 26 ga do a ye ma ji ba wu ke a ye ma ji u soa di kaung le ma tin naw u sorry maybe star pya ni kaung le a ye ma ji u soa di kaung le ma tin naw u score soa pyo chin da ro 60 degree chano ro chain ne niya ma bo no 60 degree chain ne niya ma chano ro tong da score bo no score kho le myama lu ro scale ba be tu a pe da ma be no scale ba be ye ye bi ba ye chain chain ne ha ro ma ho bo no 60 down ma chain ne dan bo no အဲမြန်မာလိုဘယ်လိုခေါ်လဲမသိဒီကောင်လေးတဲ့เนาะဒီကောင်လေးကရေးမကြီးဆိုတော့မသိတော့ဘူးအဲတည်ကျင်တော့ကားထဲမှာလည်းတိတ်မတုံးတဲ့အတွက်ကြောင့်ပေါ့เนาะဒီဟာကားထုတ်တဲ့နေရာဆိုရင်တော့တုံးရင်တုံးပါဘူးဘာလို့ဆိုရင်တခုနဲ့တခုဟောဖြစ်တဲ့နေရာမှာစာမွေးမှာရေးမကြီးလို့ဒီကောင်လေးမသိတော့ဘူးနံပါတ်20ခွန်20ခွန်ကအဲသွားမယ် ပေါက်ကွဲတာကိုတိုင်းတာတယ်ကွန်ပရက်ရှင်ဂိတ်လို့မြန်မာလိုလဲအင်္ဂလိပ်လိုခေါ်ကြကွန်ပရက်ရှင်ပေါက်ကွဲတာကိုတိုင်းတယ်ဒီဇိုင်းအင်ဂျင်တွေဥပမာဒီဇိုင်းအင်ဂျင်တွေဆိုရင်ဥပမာအင်ဂျင်တွေရဲ့ကျွန်တော်တို့ပေါက်အားပေါ့เนาะဥပမာဒီနေ့အခုနာလို့ပစ္စတန်နေအပွားတိုင်းခဲ့လို့ပစ္စတန်ကိုကျွန်တော်တို့မိုက်ခရိုမီတာနဲ့တိုင်းတယ်အောက်ကဒီအဟွာကိုကျစီလင်ဒါကိုလည်းစီလင်ဒါခ
time up shit. Akuna ro, general, Auma, Quahani, Indigo, Quahani, How Navy, Tonu Miaro, Bawa, Bagano, Yabi Melo, general, the Gelosian, Di Bawa,
ဆာနေပေါ့เนาะဒါဆိုရင်တွင်းနေရာပစ္စတင်တွင်းနေရာပဲစာနေရာလားဒါမှမဟုတ်စင်စလင်နာပဲစာနေရာလားဒါမှမဟုတ်ပစ္စတင်ပဲစာနေရာပေါ့เนาะတခုတော့စာနေပြီးပေါ့မကောင်းတော့ဆိုတော့အဲတန်းတီးလို့ရအောင်ကျွန်တော်တိုင်းတာတဲ့ပစ္စည်းတွေပေါ့เนาะကဲဒါဆိုရင်မြန်မာလူရှင်းပြပေးဆိုတော့ဒီပန်းစာလေးဖတ်ကြည့်အောင်เนาะ engine ရဲ့အရှုခုအစုလျောက်ခုပေါက်အားဘောเนาะညှစ်အားဘောပေါက်အားညှစ်အားဘောเนาะပြောချင်တာညှစ်အားဘောเนาะညှစ်အားရဲ့နော့ဆိုတာရဲ့ဘောเนาะစုတ်တဲနီးဆိုတာတိုင်းတာတဲ့နေရာမှာရှိရောစုလို့အသုံးပြုပါတယ်တဲ့เนาะကဲဒါဆိုရင်ဒီစာသားလေးကလည်း compression compression gauge ဆိုတာ intake manual manual holder ဆိုတာကကျော်ပြောချင်တာက intake manual holder ဆိုတာကကျွန်တော်တို့ inlet ပေါ့နော် inlet အဝင်ပေါ့လေဝင်တာလေနဲ့ကျွန်တော်တို့စီနဲ့ပေါက်ပြီးမှပေါက်ခွဲပြီးမှကျွန်တော်တို့ engine ဆိုတာကကားဆိုတာကရက်ပြီးတော့ပြေးလာတာပေါ့နော်ဒါကြောင့်မို့လို့လေအဝင်လေရှိမယ်အထွက်လေရှိမယ်ပေါ့နော်အထွက်ကမီးခိုးထွက်မယ်ပေါ့နော် အဲဒါအင်တိတ်ခုမန်နီဟိုးရိုဒိုဆိုတာကအင်လက်ပေါ့နော်အဝင်လေပေါ့နော်အဲအင်လက်အဝင်လေရဲ့အဲအဆုလျောက်ခုဆိုတာညှစ်အားညှစ်အားနားသို့တော့တို့ရဲ့ပေါ့နော်ညှစ်အားတွေရဲ့ဖူအားစုဆိုတာစုပ်အားကိုတဲ့ညှစ်အားကိုတိုင်းပါနော်စုပ်အားကိုတိုင်းပါမို့နော်အဲဖူအားစုပါနေအတွက်ကြောင့်ဒီကအမှားလေးကိုပြတာနော်ဖူအားစုနော့စုပ်တဲနီးရှိရောစုလို့ ဖူအားစုဆိုတာဆိုရင်ပါလာရင်ကျွန်တော်တို့အမှားဖြစ်မှာပေါ့နော်ဖူအားစုမဟုတ်ပါဘူးဖူအားစုကိုမတိုင်းပါဘူးကျွန်တော်တို့အညှစ်အားကိုပဲဒီအရှုခုအဆုလျောက်ခုကိုပဲကျွန်တော်တို့တိုင်းတာဖြစ်တယ်အဲတကယ်အပေါ်ချောင်းလာရင်ကျွန်တော်တို့အမှားပေါ့နော်အောက်ချောင်းလာခဲ့ရင်ကျွန်တော်တို့အမှားပေါ့နော်ဘာလို့လဲဆိုတော့ဖူအားစုကိုမတိုင်းပါဘူးမှာဖူအားစုလို့သူတို့ sorry ဖူအားစုလို့ပြောထားဖူအားစုနော့စုတ်တဲနီးရှိရောစုလို့ဖူအားစုဆိုတာကကျွန်တော်တို့ပြောရမယ်ဆိုရင်စုတ်အားကိုဆုတ်တဲနီးရှိရောစုလို့တိုက်တန်နေနေမှာတုံးတယ်ဆိုရင်ဒီ compression gauge ရဲ့အတိုင်းပုံတိုင်းနီလေးဥမာနေနဲ့ကျွန်တော်တို့ဒီကနေအတွင်းထဲကိုထိုးပြီးတော့ကျွန်တော်တို့တိုင်းလို့လည်းရသလိုအပေါ်ကနေလည်းဒီလိုတိုက်ရိုက်တိုင်းလို့လည်းရတယ်ပေါ့နော်အဲကျွန်တော်တို့ ပစ္စတင်ကပုံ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 ဆိုညှစ်တဲ့အချိန်မှာကျွန်တော်တို့ဒီကောင်ဂိတ်တာဘယ်လောက်ထိသွားနေလဲအညှစ်အားဘယ်လောက်ထိရှိလဲဆိုတာကိုကျွန်တော်ကြည့်မှာဖြစ်တယ်ပေါ့နော်အဲတိုင်းတာတဲ့နေ၄ပါကဲဒါဆိုရင်အောက်ကကျွန်တော်အများကြီးသင်ရပါဒီဒုံးဝကိုအရေးကြီးတဲ့အပိုင်းသင်ရမှာဆိုတော့ဒီနေ့ကတော့ဒီလောက်ပဲကျွန်တော်တော်လိုက်အောင်ပေါ့နော်အဲဒါကြောင့်မလို့ကဲဒါဆိုရင်ဒီနေ့သွားခဲ့တာလေးကို
ဒီကောင်လေးကစလာနှလုံးစတာနှလုံးနဲ့အဲကွန်ပရက်ရှင်ဂေ့ဂျီလကောင်လေးကလာမှာနော်အဲအင်းတန်ရုဂေ့ဂျီနော်တန်ရုဂေ့ဂျီဆိုတာကအဲကျွန်တော်တို့အဲကောက်နေကွေးနေတာကျွန်တော်တို့ရှက်တေအဲကျွန်တော်ဒရန်နေလဲတိုင်းလို့ရအောင်နော်ဘရိတ်ဒရန်နေကိုလဲတိုင်းလို့ရအောင်နော်အဲကျွန်တော်ဒစ်စပရေးတွေဒရန်နေကိုလဲအဲကွေးနေတာကောက်နေလားစားနေလားဆိုတာတိုင်းလို့ရအောင်နော်အဲအခုမှမှတ်ရလို့ပြောလိုက်မှာနော်
တော့ဒီနေ့ဒီကံပေးပေါ့နော်အဲပစ္စည်းတွေနေရာမှာရှိရောဆိုလို့အတန်နေမပါတဲ့နောက်ကထောက်တိုင်းနေမပါလဲပြေးထားရင်ဒါဒဏ်ရာလုပ်ခဲ့ကြည့်ဖြစ်တယ်ဆိုရင်ဒါလေးရလဲပါမှာနော်ပါမှာနော်
ကျွန်တော်တို့အမှန်အမှန်ပေါ့နော်ဒါကွန်ပလက်အင်းရှင်းနေတာကြီးရှင်းနေတာရဲ့အတွင်းထဲကဘယ်လောက်စားနေလဲဆိုတာတိုင်းနဲ့9K เนาะสุกเตนี่ชิออสุดเอจาเลดิโอบลาวกว่าเวเลยสัวโอ้ต้ายจาเรเนี่ยมาตုံးเนี่ยปะเนาะแกดาโซยเอนาทุกกว่าจาสปาร์คบลักบลักกูเกียปูเกจิสปาร์คบลักเนาะมีปอกเดเอปลักลุขอเดปลักมาจนเราดีนักกูอปัวละคันเมเนี่ยนี้เนี่ยอุบายดีโลเลยวะเนาะดีโลฮาเลโอจนเราดีนักดีจาเดโอจนเราต้ายน่ะวะเนาะเวลื่นเลยเอมีอ่ะเอตะปาวามากาวเนาะตัวนี้ลื่นเลยโลมาปอกเตเวเนี่ยหูบายยောက်ตัวมาสุโลวะเนาะถ้าจังมุโลเอจนเราต้ายตาละผิดเดดิสกอร์ก็
ye ro chi de na ta kha de de ba de de no sa ti ti li de long ya me ke da so yin di ni ya ro de law be ho do song ta lai yaung no chao naw the naw the la ma le long wa a ye chi de ha yi la ma phit de twa chao lo ke da so yin naw de ba ma naw de khaw ma chao naw de bai ma sat twi ya no di bai ni de ma na ma de ya shi yin le chao me be ba Kuma mabe pisi, genoe, huabono, chapa mabe pisi, sibi mabe pisi bono, labio maybe ba, madia bine ule, alupio be ma, genoga, bubio, shimbia, shimbia, luerabono, nale, naloyao, or dinari naro, geno shimbia, namle ulu, genoa, or namle usua dia, the jang, geno, tabio, beauty, the chow, shimbia, yabian, yabono, pama kuma mabe su, or geno bura through nale laude, so we don't do it, no, and a gonoa, ludia, si, gonoa, or nale me. Nale Mahoba U Dune Ma or Namle Lu Pam Bono. Rajamulu and Namle Ashine Kuma Mapse, General Chapa Mapse, maybe ba general Tana in the General Shimbia be me no Tana in the General Kong Shimbia be me no. Get us in somewhere Dogaro this blue lady to Lala Lai Jin o long long babi or my you know a bien boo dane but that they had it digines we ne maybe babo no. Get us in alone and out by my way out alone tata bye bye.